မင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြည်သားတွေအားလုံးလည်းမင်္ဂလာပါ။2022ကာတာကမ္ဘာဖလားပြိုင်ပွဲကြီးပြီးဖို့နှစ်ပွဲပဲလိုတော့တယ်။အဲ့ဒါကတော့တတိယနေရာလူပွဲရဲ့ကမ္ဘာဖလား Final ရဲ့နှစ်ပွဲပဲကျန်တော့တယ်။ဆိုတော့တတိယနေရာလူပွဲမှာတော့ Argentina ကိုရှုံးလာတဲ့ Croatia နဲ့ပြင်သစ်ကိုချုံလာတဲ့ Morocco တို့ထိပ်တိုက်တွေ့မယ်။ Argentina ကခရိရှားကို3ဂိုးပြည့်နဲ့နိုင်ပြီးတော့ပြင်သစ်က Morocco ကို2ဂိုးပြည့်နဲ့နိုင်ခဲ့တာဖြစ်တယ်။ဆိုတော့ရှုံးတဲ့နှစ်သင်းကတတိယနေရာလူပွဲအဖြစ်ရင်ဆိုင်ကြရမှာဖြစ်တယ်။ဒီနေရာမှာကမ္ဘာဖလားပြိုင်ပွဲနဲ့ပတ်သက်လို့တော့တော်တော်များများသိကြမှာပေါ့လေကမ္ဘာဖလားပြိုင်ပွဲမှာဘယ်သင်းကမှတတိယနေရာကိုသိစိတ်ဝင်စားမှုမရှိကြဘူးဒါပေမဲ့လည်းကမ္ဘာဖလားပြိုင်ပွဲကြီးနဲ့ပတ်သက်လို့လူတော်တော်များများစိတ်ဝင်စားတာကပြိုင်ပွဲရဲ့မှတ်တမ်းပေါ့လေပြီးခဲ့တဲ့ကမ္ဘာဖလားပြိုင်ပွဲကြီးမှာတတိယနေရာကိုရရှိခဲ့တဲ့အသင်းကတော့ဒါဘယ်ဂျီယံအသင်းဖြစ်တယ်ဆိုတော့ဒီချိန်မှာရောမော်ရိုကိုနဲ့ခရိရှားတို့ရောစိတ်ဝင်စားပါမလားတေးကြတာတော့ကမ္ဘာဖလားကိုအောင်မြင်ခဲ့ဘူးလို့အသင်းကြီးတွေကတတိယနေရာကိုအဲ့လောက်စိတ်ဝင်စားခြင်းမရှိပေမဲ့ခရစ်ရှားလိုနိုင်ငံမျိုးကတေးကြပေါ့မတ်မောတယ်ဗျာမော်ရိုကိုကလည်းကမ္ဘာဖလားပြိုင်ပွဲကိုပထမဆုံးကြီးစီးဖိုင်နဲ့တက်လာတဲ့အတွက်ဒီပြိုင်ပွဲရဲ့တတိယနေရာကလည်းသူတို့အတွက်ကတကယ်ကိုအမခံပဲဆိုတော့ကမ္ဘာဖလားပြိုင်ပွဲမှာဒါခရစ်ရှားနဲ့မော်ရိုကိုလူမဲ့တတိယနေရာလူပွဲပေါ့ဘယ်လိုမြင်ကြလဲပေါ့ဒီပွဲကခလီဖာ International Stadium ပေါ့လေ1980ကျော်မှာစောက်ထားတဲ့ဒီခွင်းပေါ့လေခလီဖာစီဇန်ကဒီနှစ်သင်းလူရမဲ့ပွဲဖြစ်တယ်ဒီပွဲကတော့အမှန်တိုင်းပြောရင်နှစ်သင်းစလုံးတို့ကစိတ်ဝင်စားစရာပေါ့လေဒီနေရာမှာလူကာမိုဒရစ်ပါကစားမှာလားလူကာမိုဒရစ်ကရောသူ့ရဲ့နောက်ဆုံးနိုင်ငံတော်ပွဲကိုဒီခွင်းမှာအနိုင်ယူသွားမှာလားမော်ရိုကိုကရောအာဖရိကဂုံဆောင်တစ်သင်းအနေနဲ့တတိယနေရာကိုရယူနိုင်မလားပေါ့လေကျွန်တော်ပြန်ကြည့်တဲ့အခါမှာအခုဘာသွားတွေ့ရလဲဆိုတော့ကမ္ဘာဖလားပြိုင်ပွဲမှာတတရရတဲ့အသင်းတွေအများကြီးရှိကြတယ်ဒါပေမဲ့ဘသူမှမမှတ်မိဘူးချန်ပီယံဘသူလဲဒုတိယဘသူလဲဒါပဲသိကြတယ်ဆီမီဖိုင်နယ်ဘသူတွေတက်လာတယ်ဒီလိုပဲသိကြတာဟိုမှာပြီးခဲ့တဲ့ကမ္ဘာဖလားပြိုင်ပွဲမှာဘယ်ဂျီယံကအင်္ဂလန်ကို2ဂိုးပြည့်နဲ့နိုင်ပြီးတော့တတရရတယ်ပြီးခဲ့တဲ့8နှစ်က2014ကမ္ဘာလာတုန်းကနယ်သာလန်ကဘရာဇီးကို3ဂိုးပြည့်နဲ့နိုင်ပြီးတော့တတရရတယ်အဲ့ဒါလဲတော်တော်မမှတ်မိဘူးနော်အိုက်ရှေက2010တုန်းကဂျာမနီကဥရုဂွေးကို3ဂိုး2ဂိုးနဲ့နိုင်ပြီးတော့တတိယရသလို2006မှာဂျာမနီကပဲပေါ်တူဂီကို3ဂိုး2ဂိုးနဲ့နိုင်ပြီးတတိယရတယ်။အဲ့ဆော့တလုံးကကိုရီးယားကိုတူရကီက3ဂိုး2ဂိုးနဲ့နိုင်ပြီးတတိယရသလိုခရိရှားကနယ်သာလန်ကိုနိုင်ပြီးတော့တတိယတစ်ချိန်ရတယ်။ဆိုတော့ခရိရှားအတွက်က1998မှာခြေစပွဲအောင်လာပြီးခဲ့တဲ့ကကမ္ဘာဖလားပြိုင်ပွဲ9ချိန်မှာဆီမီဖိုင်နယ်အဆင့်ကို3ချိန်တက်တယ်final ကိုတစ်ချိန်တတိယနေရာတစ်ချိန်ဒုတိယတစ်ချိန်အခြေရတော့ခရိရှားရဲ့မှတ်တမ်းကတော်တော်ကောင်းနေဆိုတော့ကျွန်တော်ပြန်ကြည့်တဲ့အခါမှာကမ္ဘာဖလားတပိုင်းမှာတတိယရမှုတဲ့အသင်းတွေကိုကြည့်အရင်မမှတ်မိဘူးကျွန်တော်တို့အလုံးစုံမှီမှာ86 World Cup အဲ့ဒါဆိုတော့ကျွန်တော်သိလို့မဟုတ်ဘူးနော်စာဆောင်တွေပါဖတ်လို့86 World Cup မှာပြင်သစ်တတိယရတယ်1999နှစ် Italy World Cup မှာ Italy တတိယရတယ်နောက် 1994 American ကမ္ဘာဖလားမှာ Thomas Brolin တို့ရဲ့ Sweden တတိယရတယ်98မှာခရိရှားတတိယရတယ်2000နှစ်မှာတူတကီရတယ်2006 2010မှာဂျာမနီရတယ်2014မှာနယ်သာလန်ရပြီးတော့2018မှာဘယ်ဂျီယံရတယ်တော်တော်အပြည့်တတိယနေရာလူပွဲဘယ်သူမှမမှတ်မိကြဘူးဒီဒီချိန်မှာကျတော့ different ကနှစ်သင်းရှင်ပြိုင်မဲ့အသင်းတွေကတတိယနေရာကိုအရန်လိုချင်ကြတယ်ခရိရှားတော့ဒီနေရာကိုရောက်သားပြီးသားဖြစ်လို့သူတို့တွေကမော်ရိုကိုလောက်ပြင်းပြမှုရှိချင်မှရှိမယ်ဒါပေမဲ့မော်ရိုကိုကအာဖရိကတစ်တိုက်အနေနဲ့ငါတို့တတိယရခဲ့ပါတယ်ဆိုတဲ့ဂုံဟာဘလောက်ကောင်းလဲဘလို့တမိုင်းမှာရောအာဖရိကတမိုင်းမှာအမြဲမမိနေပါဆိုတော့အာဖရိကအနေနဲ့မော်ရိုကိုအသင်းအတွက်တော့တကယ်ကိုအခွင့်အရေးပေါ့လေခရိရှားအသင်းဒီပြဒါလစ်ကတော့ဒီပြိုင်ပွဲမှာသူဘာလို့ရမယ်ဘာလို့ဒီလိုခြေနေရအောင်သူကောင်းကောင်းသိပြီးသားအာဂျင်တီးနားရဲ့ပွဲမှာသူတို့ကွင်းလေကမိုဒရစ်ရဲ့ကိုဗစ်ချစ်ရဲ့ဘလူးဆိုဗီရဲ့တော်တော်ကောင်းတာပွဲကိုတောင်းလျှောက်ဆုံးမထားပြီးတော့မှ Magical Moment လေးတွေကနေပွဲအဖြစ်ပြောင်းသွားတာအထူးသဖြင့် Julio Alvarez ကို Messi ရဲ့ Magical တွေကနေခရိရှားကန်ဆိုးသွားခဲ့တာဆိုတော့ခရိရှားအဲ့လောက်မကြံ့ဘူးပြင်သစ်နဲ့မော်ရိုကိုပွဲလေဒီတိုင်းပဲမော်ရိုကိုကတော်တော်လေးလုံးပြခဲ့တာဒါပေမဲ့အရေးသွေးကွာသွားတဲ့အပိုင်နောက်တစ်ခုကမော်ရိုကိုရဲ့အမားလေးတွေကနေဖြစ်တဲ့အနိုင်ရသွားတယ်ဆိုတော့ဒီနှစ်သင်းကြားမှာခံမှန်းရအရန်ခတ်တယ်ဆိုတော့ဒီနှစ်သင်းရဲ့အခြေအနေကိုမကြည့်ခင်ဒီနှစ်သင်းကဟတ်တူဟတ်နေတဲ့ကမ္ဘာဖလားပြိုင်ပွဲအုပ်စုမှာတွေ့ခဲ့ဘူးတယ်ထူးထူးခြားခြားအုပ်စုတုံးကခိုးမရှိသေးကြတယ်ဆိုတော့ဒါကဘာနဲ့သွားတူလဲဆိုတော့ပြီးခဲ့တဲ့2018ကမ္ဘာဖလားတုံးကအင်္ဂလန်နဲ့ဘယ်ဂျီယံအုပ်စုတွေကြာခဲ့ပြီးတော့မှတတိယပြန်နေလူရတာနဲ့သွားတူတယ်အဲတုန်းကဘယ်ဂျီယံကိုနိုင်ခဲ့တဲ့ပြင်သစ်က final မှာအင်္ဂလန်နိုင်ပြီးဖူဝတ်တလာတဲ့ခရိရှားကိုချန်ပီယံဖြစ်လို့ဒီဒီချိန်မှာမော်ရိုကိုနဲ့ခရိရှားကလည်းသူတို့ပြိုင်ပွဲတွေကိုရှုံးပြီးတော့ထွက်သွားပြီးမြဲသူတို့နဲ့တဲကထူးခြားခြားအုပ်စုမှာတွေ့တယ်အဲတုန်းကအုပ်စုတုံးကဂိုးမရှိသေးကြမမရရကမ္ဘာဖလားအဖွင့်ပွဲတွေရဲ့တစ်ခုပဲ23ရင်းနေတော့ကန်ခဲ့တာဆိုတော့ဒီနှစ်သင်းပြန်တွေ့တဲ့အခါမှာထင်သလောက်မလွယ်ဘူးနောက်တစ်ခုကမော်ရိုကိုပြေးသက်ရဲ့အားပေးမှုဒီကမ္ဘာဖလားပြိုင်ပွဲမှာမော်ရိုကိုပြေးသက်အားပေးမှုကရှောက်ခမန်းလေးတွေပဲတကယ်ကိုအားပေးမှုကအရန်ကိုများတယ်မော်ရိုကိုအဲမှာအနောက်ခံလူအ
တင်းကောင်းဆောင်ရိုမန်စာကြီးပါဖို့မသေးကြဘူးအခြားဒဏ်ရာပြဿနာတွေများပေမဲ့သူတို့မှာဘူဖယ်ရှိတယ်ရာနဲ့ NSC ရှိတယ်တစ်ချိန်တည်းမှာပဲဇီးရရှိတယ် MR Bread ရှိတယ် Onahi ရှိတယ် Hakimi ရှိတယ်ကစားမတွေအများကြီးရှိတယ်တစ်ချိန်တည်းမှာကိုသမားဘိုနိုဆိုရင်လည်းအကောင်းဆုံးကိုသမားဆူရမှုအတွက် nominate လောက်ခံထားတယ်ဒီခါခရိရှားကိုသမားကလည်းဒီတိုင်းပဲစီမီဖိုက်နေတာရှုံးတာခရိရှားကိုသမားရှိတယ်ကွင်းလေကခရိရှားရဲ့တကယ်အစရာကြီး၃ယောက်အပြင်Ivan Perisic အပါဝင် Gavi Di Lo ဆိုတဲ့ chat လေးလည်းရှိတယ်ဆိုတော့ခရိရှားကလည်းတကယ်ကိုတောင့်တင်းတဲ့အသေးဖြစ်တယ်ဆိုတော့ခမိုင်းရခတ်တယ်တတိယနေရာလို့ဘာလို့ဆိုတော့အုပ်စုတွေမှာလည်းတည်ကြထားတာကိုမရှိတည်ကြထားတာအစင်လာရတော့တတိယနေရာလို့ဘက်မှာအင်အားနည်းနည်းကြီးတဲ့အသင်းတွေကြီးပဲနိုင်သွားတာများတယ်ဘယ်ဂျီယံနိုင်တယ်နယ်သာလန်နိုင်တယ်ဂျာမနီနိုင်တယ်တူရကီနိုင်တယ်ခရိရှားတသင်းပဲ1998တုန်းကနယ်သာလန်ကို upset လုပ်သွားတာအဲ့ဒါကိုကြည်ချင်းအဖြစ်ဘာမှမဆိုဖြစ်နိုင်တယ်ဒါပေမဲ့တည်ကြတာတော့လူကမိုတူရဲ့နောက်ဆုံးပွဲဖြစ်လို့တစ်ဖက်ကလည်းမော်ရိုကိုကလည်းအာဖရိကဂုံဆောင်မှုအတွက်နောက်ဆုံးအဆုံးဖြတ်ပွဲရှိပါတယ်ပြီးတက်တဲ့အချိန်နဲ့ကြည့်ရမယ်ခါလီဖာ International Stadium မှာကမ္ဘာပါဒါပြေးတက်တဲ့နေနဲ့ဒီပွဲကိုဘယ်သူနိုင်မယ်လို့ထင်လဲခရိရှားပဲတတိယရသွားမလားအုပ်စုထဲမှာအရှုံးနိုင်မပေါ်ခဲ့ပေမဲ့အာဖရိကဂုံဆောင်ခဲ့တဲ့မော်ရိုကိုကရောအာဖရိကတမိုင်းမှာဘယ်တော့မှမရခဲ့ဘူးတဲ့တတိယနေရာကိုရယူသွားမယ်လို့ရထင်လားပြေးတက်တဲ့ဘယ်လိုမြင်ကြလဲကိုမမဝင်အောင်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမည်